ကရမောတော့တကယ်ကိုမှတော်တာသူရေးတဲ့ဆိုတချင်းစာသားအချိုးတွေရောကိုလည်းတချင်းရေးနေလို့ဆိုတော့သူရေးတဲ့အဟောင်းအရန်ဆုံးသားသူရေးတဲ့အပိုင်းလေးတွေတိတ်ချဖို့ကောက်တိတ်ချဖို့ကောက်လို့ဆိုတော့မိုက်တယ်ဗောနော်မိုက်တယ်ပူပူဆိုလို့ရှိရင်လည်းတယောက်ထဲနေရပြီးတော့တခြားသမားတို့ဆိုလို့ရှိရင်လည်းဟာလာအနီခင်မြမောင်ကအများကြီးတာသမီတွေကိုအရင်ကမကွာဆောက်ချောက်ပြီးတော့မှသူတို့ဘဝအောင်မြင်တဲ့အနည်းပညာရှင်တွေဖြစ်လို့ကြောင့်ပို့ပြီးတော့အလိုလေးစားရလဲပါတယ်ဒီရဘောကိုရမွန်ဆိုလို့ရှိရင်လည်းဟိုဘာပြောသူတခြင်းတွေလုတ်တော့လဲအာတခြင်းသူတခြင်းတွေလုတ်တဲ့အချိန်မှာဆိုလို့ရှိရင်လည်းသူဖူဖန်တီးတဲ့ပုံစံတွေကြည့်ရတာပေါ့နော်သူအမြဲဟိုဒီ music ကိုအရန်ယူတဲ့လူပေါ့နော်အရန်တော်တာအရန်ကိုမှစိတ်ထားလဲရန်ကောင်းတယ်တကယ်ချင်းတွေပေါ်မှာလည်းအနွမ်းနာခံပြီးတကယ်ကိုချစ်ဖို့ကောင်းတဲ့လူပေါ့နော်အဲဆိုတော့ဟိုအကျဉ်းဉဏ်ဒီပါဆိုလို့ရှိရင်လည်းသူအများကြီးပေးပါတယ်အဲသူလုံးမယ်ဆိုလို့ရှိရင်ဘေဘီစီကဝင်ကောင်းတယ်ဘယ်လိုလေးလုပ်ပါဆိုတော့သူအများကြီးဟိုမဖြစ်ပါဘူးနောက်သူလည်းငြေတည်ရပါတယ်ဟုတ်ကဲ့ဆိုတော့ဟိုဟိုအရင်ဒီအဆိုင်ကပွဲတွေပါတယ်မဟုတ်ဘူးထိုးခဲ့တဲ့အချိန်တွေကခင်မင်ခဲ့တာပါဘယ်လိုမျိုးအမှန်တရားလေးရှိကိုရမောကဟိုရင်တော့ဘဘလိုငငယ်တော့ကတော့အဲ့လိုမျိုးဟိုကိုရမောတွေ့ဘူးတာပဲရှိရဲအဲနောက်ပိုင်းအဲ့ဒီဟိုကိုရမောတခြင်းပေါ့နော်တခြင်းနေဆဆဒီဘာလာလာလို့မှနားထောင်ပြီးကလေးကကြိုက်တယ်ဟာမိုက်တယ်ပေါ့နော်အဲနောက်ပိုင်းအဆိုင်ရပွဲတွေမှာလည်းအတူတူဖြိုးပြီးရတာပေါ့ဆိုတော့ဘိုးကအဆိုင်ရမန္တလေးမှာပေါ့နော်ဒီအဆိုင်ရနဲ့ပေါင်းပြီးတော့ဖြိုးပြီးရချင်မှာလဲအဲကိုအကုန်လုံးမှာပဲအဆိုင်ရတစ်ဖွဲ့လုံးဘိုးကသဘောကျပြီးသားအကြီးကတော့ကိုကြားပေါ့နော်ကိုကြားဖန်ပေါ့ဘိုးကဆိုတော့အရင်ဟိုသဘောကျတော့ဒီအဆိုင်ရတစ်ဖွဲ့လုံးကြိုက်တယ်ပြီးတော့နားထောင်လို့ရှိရင်လည်းသူ့ရှင်နေအများကြီးနားထောင်ပါတယ်အဲသူတို့စတိုင်တွေဘာတွေကသူများလည်းမတူဘူးပေါ့နော်ဟို rock ဟိုတခစ်ဖောက်နိုင်တဲ့သူအားနဲ့သူမိုက်တဲ့ဘဲတွေပေါ့နော်ဆိုတော့အရင်မိုက်တဲ့ဘဲတွေပေါ့အဲ့ဒါသဘောကျတယ်ပေါ့လူငယ်တွေတည်းမှာလည်းဒါအရင်တော်တဲ့အဲတော်တယ်ပေါ့မှတ်တရလည်းအရင်တော့အများကြီးမရှိဘူးဆိုပေမဲ့ရှိုးဘဲမှာတော့မှတ်တရနေတယ်အဲဒါပေမဲ့နောက်ပိုင်းအဲတီသွားတော့ဘူးတူနဲ့ဘူနဲ့တချင်းပေါင်းလို့မယ် collaboration ပေါင်းလို့မယ်ဆိုပြီးတော့လုပ်သေးတယ်အဲအားနဲ့တချင်းရွေးရင်းနဲ့မလုပ်ဖြစ်သွားဟုတ်လားဟုတ်ကဲ့ဆိုတော့ဒီ studio တွေပါရလုပ်ဟိုလုပ်ဖို့တွေပါရအဲ့လို music နဲ့ပတ်သက်လို့တော့အဲ့လိုအရင်ပြောပြီးတယ်အဲ့တော့သူကိုယ်တိုင်လည်းအဲ့လိုသူကဒီနည်းဒီ music school တက်ချင်တာလေသူက music school တက်မယ်ဆိုပြီးတော့သူလှုပ်နေသေးတယ်အဲ့တော့အော်နောက်မှကြားလို့ရှင်တော့သူတို့လည်းသူလည်းအဲဒီနိုင်ငံဟိုဘက်နဲ့တခြားနိုင်ငံမှာပေါ့နော်တကယ်ကိုအဲကမ္ဘာကျော်ကြီးဖြစ်လို့ရှင်တော့ပို့ပြီးတော့ကောင်းပါပေါ့ဒီနိုင်ငံမှာကြတော့ music အနေနဲ့ကြတော့အဲဘယ်လောက်ပဲတော်တော်မချမ်းသာဘူးလေနော်အဲ့လိုမျိုးပေါ့တိတ်ချမ်းသာဖို့မလွယ်ဘူးပေါ့အဟိုနိုင်ငံမှာဆိုလို့ရှင်တော့သူတို့တခွေပေါက်တယ်ဆိုလို့ရှိရင်ဒါရှဲကြီးပဲအကြီးအကျယ်တကဘာလုံးဝေါ်ဝိုင်းနေနေပေါက်တာဆိုတော့ရမ်းချမ်းသာတဲ့လူဖြစ်မှာ။နောက်ဘွားကြတော့ဖြစ်ပါလိမ့်လို့လည်းအဲ့လိုအမြဲတမ်းဆန္ဒရှိပါသူ။ဘွားကြတော့အကြိုက်ဆုံးကကြတော့သူရှင်နေတော့များကြိုက်ပါတယ်အများကြီးနှမ်းထောင်ဖြစ်ပါတယ်။ဒါပေမဲ့ဟိုအကြိုက်ဆုံးနေမှာကြတော့တင်ပါဖြစ်ချင်လဲပေါ့တမလား။တင်ပါဖြစ်ချင်လဲ။ဒီချင်းဆိုလို့ရှိရင်အတိပဲရင်းရှိရယ်နော်တော်မလားအာပြီးတော့သူတို့စပြီးတော့ဘေဘုတ်စထောင်တော့ဒီလူကဂီတာစထောင်တော့ဟာဒီဘေးကမိုက်တော့တတူးရင်လည်းပြီးတော့အများကြီးလိုက်တော့တော်မလားဟိုသဘောကျပြီးတော့တော်မလားသူရဲ့အမ်ကိုကြားညမရဲ့တတူးတွေသဘောကျရတဲ့အမှတ်တရတော့ကိုကြားနဲ့အမှတ်တရကြတော့အဲ့မှာကိုကြားညမထိုးတော့လည်းသဘောကျတယ်ညအမှကိုတွတ်ထိုးတော့လည်းอ๋อไม่ได้ဆိုပြီးတော့တတူးထိုးရွာဆိုပြီးတော့တော်ရမလဲရင်တော့တတူးကြိုက်အဲ့လည်းသူတို့နှစ်ယောက်ကိုကြည့်ပြီးတော့သဘောကျလို့ထိုးခဲ့အောင်နော်ဟုတ်အဲ့ဒါကိုငငယ်ကလည်းကိုကအဲ့လိုဟို rock တွေပါတွေကိုအရင်ဆိုလဲစိတ်တယ်ဘိုးကတော့ကြည့်ဘိုးကဒီအာဒီအကွင်းမဲလေကွင်းမဲကိုစော်ပြီးတော့စစ်ကြယ်နဲ့ ever loving ball အဲ့လိုလုပ်တည်ရအခုလေဘိုးတို့ဟိုဟာလေဒီမဟာချိုင် live ဆိုပြီးတော့ဟို rock style တွေပြန်ပြီးလုပ်ထားရှိပါတယ်ဟိုအင်ဂျီဝဆားတွေအစားပါနော် rock style တွေပြန်လုပ်တာပြန်လဲဝတ်ပါတယ်လှုပ်လဲလှုပ်မှာပါနော်ဒါပေမဲ့ဟိုအဲဘိုးတို့ဟို kick style လေးရပါနော်ပြန် style မျိုးမျိုးလုပ်နေရပါအဲ့မှာမှလည်းဘိုး rock တို့ဒီ punk ပုံစံမျိုး punk rock ပေါ့ဟိုလို punk ဆိုဟိုလိုမျိုးတော်လည်းမဟုတ်ပါနော်အဲ relevant style တွေဆိုဘိုးလုပ်ဖြစ်ပါအဲ့လို kick မှာအဲ့လိုမျိုးဟိုလိုမျိုးအားဖြင့်အဲ့လိုတယောက်ပေါ်ဖို့ဆိုတာခက်တယ်ဆိုတော့ဘာလို့ဘယ်လိုလုပ်နေပြီဟုတ်တယ်အဘိုးမြေပြောနေကြရှိပါတယ်ဟိုမြေပြောဆိုတငယ်ချင်းနေအတိပြောတော့နော်ထီရတလားတခါပောက်တယ်ထီပောက်တဲ့လူကတလားတခါရှိတယ်တနှစ်မှာ7ယောက်ပောက်တယ်တကယ်တော်ပြီးအရေးချင်းရှိတဲ့အနုပညာရှင်အောင်မြင်သွားတာပေါ့နော်ပောက်အောင်မြင်သွားတာကြတော့တနှစ်မှာ1ယောက်ဖြစ်ခဲ့ပါတယ်
တနေ့မှတစ်ခါဖြစ်ခဲ့ပါတယ်အာအရန်အရန်ကြီးကပေါ်ဒီအနုပညာရှင်တွေထွက်နေတော့မှတနေ့တရနှစ်နှစ်မှတရအဲ့လိုမျိုးထွက်တာပေါ့ကိုဒီကိုရမွန်တို့ခက်ကဆိုလို့ရှိရှင်တကယ်အခုသူတို့ဆိုလို့ရှိရှင်ဟာလာဆယ်စုနှစ်ကြော်သွားပြီဟာလာအနည်းဆုံးကဒါပို့တေချာမသိဘူးပေါ့နော်25နှစ်အတွင်းနှစ်20အတွင်းမှာကိုရမွန်တို့ဟာလာကိုဖော်ကာတို့ကိုကြားတို့ဟာလာအာကောင်းလာတို့ဆိုတာတယောက်စီပဲပေါ်ကြတာဟိုဒီခုနောက်ပိုင်းတော့ internet call လာနောက်တော့နောက်ပြီးတော့တခြားဟို rock band တွေတော့တွေ့ရပါတယ်ဒါပေမဲ့အရင်ဟိုပရိသတ်ရင်ဘတ်သေးကိုအများကြီးရောက်သွားနိုင်တဲ့အနုပညာရှင်ကရှားတယ်အဓိကအနုပညာရှင်ချိုးကလည်းမတော်လို့မဟုတ်ဘူးတော်တယ်ရန်တော်တာဒါပေမဲ့ခစ်ကာလာအနေထားရယ်နောက်တစ်ခုကဟိုအခုခစ်ကာလာအနေထားရယ်နောက်တစ်ခုကဟိုကန်ပေါ့နော်ကန်နေစမ်းနေရတောင်းတောင်မတူကြဘူးပေါ့မကရမောကတော့ဒီကေကူမှတော်တာသူရေးတဲ့ဆိုတချင်းစာသားအချိုးတွေရောအချိုးကွေလေးပိုးတော့တီးကိုလည်းတချင်းရေးနေလို့ဆိုတော့သူရေးတဲ့အဟောင်းရမ်းစုံသားသူရေးတဲ့အပိုင်းလေးတွေတစ်ချစ်ဖို့ကောက်တစ်ချစ်ဖို့ကောက်လို့ဆိုတော့မိုက်တယ်ပေါ့နော်မိုက်တယ်အဲသူသူ UR melody အချိုးကွေလေးတွေတိတ်လှတာပေါ့နော်အဲ့လိုမျိုးလေးပြီးရင်စာသားရေးဆိုလည်းမိုက်တယ်အဲသူအမြဲတမ်းသဘောကျတာတော့ဘာဖြစ်ပြောပိုးပိုးဆိုလို့ရှင့်လဲတယောက်တည်းနေရပြီးတော့တစ်ဖက်သမားသူတို့ဆိုလို့ရှိရှင့်လဲဟာလာအနီခင်မြမွန်ကအများကြီးဆိုတာသမီတွေကိုဘာရှင်းမကွာဆောက်ချောက်ပြီးတော့မှသူတို့ဘွားပြောမယ်ဆိုရင်အများကြီးကြိုးစားပြီးတော့မှဟိုအောင်မြင်တဲ့အနုပညာရှင်တွေဖြစ်လို့ကြောင့်ပို့ပြီးတော့အဲ့လိုလေးစားရလဲပါတယ်เนาะအဲ့လိုမျိုး artist တယောက်ရဲ့ဒီနောက်ထပ် create လုပ်မဲ့အချင်းတွေကိုနားမထောင်ရနိုင်တော့ဒါပြည့်စက်တွေရောအဲ့လိုမျိုးเนาะဒါဝမ်းနေစရာကောင်းတဲ့ဟုတ်စိတ်မကောင်းစရာကောင်းတဲ့အဲ့လိုဆုံဆုံးမှုတစ်ခုလို့ပြောရအောင်ဟုတ်ပြောလို့ရပါတယ်ဘာဖြစ်ပြောလေသူတို့ဒီဥမာဟိုဟိုဆရာငှက်ဆရာငှက်ဟိုเนาะဟိုဥငှက်ကြီးတို့လို့ဒါကိုဒီငငယ်ရွယ်နဲ့ကျွေးလင်သွားတဲ့အနုပညာရှင်တော်တော်များများကတကယ်ကမတော်တာတကယ်တော်တယ်အဲအဲ့ပုံမှာလဲပေါ့နော်ရန်နှစ်မျိုးပိုကောင်းတယ်ဟောရန်နှစ်မျိုးပိုကောင်းတယ်ပေါ့ဖြစ်နိုင်တော့အများသူတို့အချင်းညီအစ်ကိုနှောင်ကြစေရလीနော်